မင်္ဂလာပါအခုကျွန်တော်မျှဝေပေးချင်တာကတော့formula လေးတစ်ခုပေါ့နော်။ဘာလဲဆိုတော့ conditional format မှာသုံးတဲ့ formula လေးပါ။အဲ့တော့ format ပေါ့နော် format မှာကျွန်တော် formula နဲ့ရောပြီးချိန်တာပေါ့ conditional format တွေကိုဒါတော့ကျွန်တော်ကိုဒီ online ပေါ်ကဟာလာဒီ Excel group တွေကတယောက်ကဒီ group တယောက် group အဖွဲ့ဝင်တယောက်ကကျွန်တော်ကိုမေးထားလို့ပါနော်။ဒါလေးကျွန်တော်ပြောပြပေးချင်တာပါ။သူကဗာမေးထားလဲဆိုတော့သူကဒီသူ့မှာလည်းသူ item code တွေရှိတယ် item code မှာ item code 10လုံးရှိရ9လုံးရှိရ10လုံးရှိရထားပါနော်အဲ့ကမှသူ item code 10လုံးရှိတဲ့နော် item code 10လုံးရှိတယ်သို့မဟုတ်9လုံးရှိတဲ့ကောင်တွေကိုဘာလို့လဲအယောင်ချဲစေချင်တာitem code 9လုံးဖြစ်တာနဲ့အယောင်တွေချဲသွားပါပေါ့နော်ဒါမျိုးလေးပြောချင်တာပေါ့အဲ့လိုမျိုးဆိုရင်ဘယ်လိုလုပ်မလဲပေါ့အဲ့တော့ကျွန်တော်ဘာပြောရမလို့ဆိုရင်အခုကျွန်တော်လုပ်တဲ့ပုံစံလေးအရင်ဆုံးအလွယ်ဆုံးစာပြပြအခုကျွန်တော် item code တွေ9လုံးတွေ10လုံးတွေကျွန်တော်ပြောတယ်လောဆယ်ကျွန်တော်ဘာလို့ဆိုရင်ဒီမှာရှိတဲ့ seaman ဆိုရင်အယောင်ချဲပေး manager ဆိုအယောင်ချဲပေးလို့ပြောချင်တာအဲ့တော့မှဒီကွက်တစ်ကွက်တည်းမဟုတ်ဘဲအကုန်လုံးကိုချဲစေချင်တာအဲ့တော့ကျွန်တော်အရင်ဆုံးဘာလုပ်ရအောင်ဆိုရင်အကုန်လုံးချဲမဲ့ကွက်တွေအကုန်လုံး select လိုက်ပါတယ်ဟုတ်ပြီနော် conditional format လုပ်မဲ့ကွက်တွေအကုန်လုံးဘာလုပ်ရအောင်ဆိုရင် select လိုက်ပါတယ် select ပြီးတော့ရင် home ထဲက conditional format တွေကိုတော့ပါတယ်အဲ့ဒီမှာကျွန်တော်တို့ကဘာလို့ဆိုရင်ဒီ highlight cell rule ဆိုတာလေးကိုတော့တယ် highlight cell rule ကကျွန်တော်ဘာလို့ဆိုရင် equal to မှာတော့လိုက်တယ်equal to မှာဘာလို့မှာဆိုကျွန်တော်ဘယ်သူနဲ့ညီလဲလို့မေးတာဟုတ်နော်ညီတဲ့ဥစ္စာဆိုဒါဆိုရင်ကျွန်တော်တို့ကဘာဆိုဒီထဲမှာရှာညီတဲ့ဥစ္စာလေးပဲသူကယူသွားမှာဒါမျိုးဆိုရင်ကျွန်တော်အဆင်မပြေဘူးအဲ့ဒါကျွန်တော်တို့ကဘာနဲ့သွားသုံးရလဲဆိုရင် conditional format တွေကဒီတချို့ကလွှဲတတ်တာ equal to နဲ့သွားသုံးလို့ပေါ့နော်ကျွန်တော်ကဘယ်ထဲသွားမှာဆိုရင် conditional format တွေက new rule ကိုသွားရမယ် rule တစ်ပေါ့နော်အဲ့ဆိုရင်ဘယ်ကိုသွားလဲဆိုရင် conditional format တွေက new rule ပေါ့နော်ကိုယ့်အကိုရေးမယ်ပေါ့ rule တစ်ရေးမယ်ဘာလို့ rule တစ်ရေးမှာ usage formula determine with set deployment ဆိုဒီ formula ကိုသုံးပြီးတော့မလို့ပြောပြတယ် usage formula to determine with set to format ဆိုဘယ် format တွေကိုဟုတ်လားဘာလုပ်မယ်ဆိုတာကို formula သုံးပြီးတော့လုပ်ပါမယ်လို့ပြောရတယ်အဲ့ကောင်လို့ရွေးတယ်ရွေးပြီးတော့ဒီ query လေးမှာကျွန်တော်ကာစာလေးချလိုက်တယ်ညီမြချင်းလို့ထုတ်လိုက်တယ်ညီမြချင်းဘယ်ကွက်ကလဲဆိုတော့ကျွန်တော်တို့ကဒီ position ဆိုတဲ့အကွက်တရားနော် position ဆိုတဲ့အကွက်ဆိုတော့ကျွန်တော် D7 ဆိုရင်အသေးဖြစ်နေတယ်ကျွန်တော်အောက်ကိုကြာလာမှာ D ကတော့မှန်တယ် D7 ပြီးနောက်တစ်ခုက D8 နောက်တစ်ခုက D9 နောက်တစ်ခုက D10 ဆိုတစ်ခုချင်းလာမှာအဲ့တော့ကျွန်တော်က7ကတော့အသေးဖြစ်လို့မရဘူး7ပြီး8 9 10ဆိုတာဖြစ်မှာမလို့ကျွန်တော်7ရဲ့ရှေ့ကဒေါ်လာဆိုင်ကိုဖြစ်လိုက်တယ် D ရဲ့ရှေ့ကဒေါ်လာဆိုင်ကိုတော့မဖြစ်တော့ဘာလို့ဆိုရင် D ကတော့အသေးပဲမဟုတ်လို့အဲ့တော့ D7 ရမှာဖြစ်ညီခဲ့ရင်ဆိုတော့နောက်ထပ် equal ထပ်တူတယ်နော် equal စာသားဖြစ်တဲ့ double quote နဲ့ရေးလိုက်တယ်ဘာနဲ့ညီလဲဆိုရင် seaman SALEMAN seaman ဆိုပြီးတော့ double quote လေးပြန်ပေးလိုက်တယ်ဒါပြီးသွားပြီလားတကယ်တော့ဒီချိန်မှာ okay လုပ်လိုက်ရင်တော့ပြီးသွားပြီသို့တော့ကျွန်တော်တို့ format မှာဘာမှမနေရသေးဖြစ်တယ်လေကျွန်တော် format ရွေးပြမယ်ဘာလို့စေချင်တာလဲဘာလို့စေချင်တာဆိုတော့ format မှာတစ်ချက်နေလိုက်ဘာလို့စေချင်တာ font ကိုပြင်ပါလား border လုံးပါလားသို့မဟုတ် fill လုံးပါလားကျွန်တော်တို့ကအသုံးများဆုံးတော့ကျွန်တော် fill ကိုအသုံးများဆုံးဖြစ်တယ်ကျွန်တော် fill ကိုပြောလိုက်မယ် font တွေပါလေကိုယ့်ကိုစမ်းကြည့်ပါဘယ်တော့ကျွန်တော် fill ကိုပဲအဓိကပြောလိုက်မယ်မြင်သာလို့မလို့ fill ဆိုတော့ color လေးချဲတော့ပေါ့နော်ဘာရောင်လေးချဲစင်တာကျွန်တော်အဝါရောင်လေးချဲခြင်းနဲ့အဝါရောင်လေးယူလိုက်တယ်အဲ့ပြင် okay လေးပြလိုက်မယ်အဲ့တော့ तू ကဒီဟလာဒီ column မှာရှိတဲ့ကွက်တွေကကျွန်တော်က same နဲ့ညီရဆို तू ကဒီကွက်တွေအကုန်လုံးအယောင်ချင်သွားမယ်လို့ပြောတာတူတူပဲ okay လို့ပြောလိုက်မယ်ဒါဆိုကျွန်တော်က same နဲ့အကုန်လုံးကအယောင်ချင်သွားတယ်နော်ဒီနားလေးမှာ same မဟုတ်ဘဲကျွန်တော် MAN နဲ့ G က manager လိုက်လိုက်မယ်ဒါဆို तू ကအယောင်မချင်တော့နော်ဒီ manager နားမှာ SALE MAN same လိုက်လိုက်ရင်အယောင်ချင်တာဒါက conditional format ဝင်သွားတာပါနော်အဲ့တော့ conditional format ကြီးကိုကျွန်တော်မကြိုက်လို့ပြန်ဖြုတ်ချင်တယ်ဆိုရင်ဒီဖြတ်မဲ့ကွက်တွေအကုန်လုံးဆက်လက်လိုက်ပါနော် conditional ဖြုတ်မဲ့ကွက်တွေအကုန်လုံးဆက်လက်လိုက်ဆက်လက်ပြရတဲ့ကျွန်တော်ပြောသားအောင်ဆိုရင် conditional format တွေက clear rule က clear rule from selected cell ဆိုတာတော့လို့ရတယ်ဒါလို့ conditional format တွေကအရင်များနေဆိုတော့မဆက်လက်လက်ရတယ်အဲ့ဒီတော့ manage rule တွေကိုတော့လိုက်မယ်ဒီမှာ conditional format တွေအများကြီးရှိနေလိမ့်မယ်အများကြီးရှိပါနော်ကိုမလို့ချင်တဲ့ကောင်လေးကိုတစ်ချက်ကလေး delete ကလေးကိုနှိပ်လိုက်ပါဒါမှမဟုတ်လို့ရှိရင်ဒီပေါ်က delete rule ဆိုတာလေးကိုနှိပ်လိုက်ရင်လည်းရပါတယ်ဒါတော့ပိုရှင်းတာပေါ့နော် delete rule ကိုနှိပ်လိုက်မယ် okay လို့ပြောလိုက်မယ်ဒါဆိုရင်အကုန်ပြောက်သွားအောင်ဒါတော့ရမယ်ထင်ပါတယ်နော်နောက်တစ်ခုကဘာလို့ဆိုတော့ဟိုဒီဒါအကြောင်းသားဒီ solid ကကျွန်တော်ကိုမေးထားတဲ့မေးခွန်းကိုကျွန်တော်မရောက်သေးပါဘူးနော်အခုမှကျွန်တော်သူပြောထားတဲ့မေးခွန်းကျွန်တော်ရောက်ပါမယ် solid သူပြောတာကဘာလဲဆိုတော့ဒီကုတ်တွေကတဲ့သူက8လုံးဖြစ်ရင်ပေါ့နော်ဒါသူမေးတာ9လုံးပေါ့နော်ကျွန်တော်ကကုတ်8လုံးနေယူထားမလို့3 6အဲမျိုးနော်3လုံး6လုံး8လုံးပြီအဲ့ကုတ်8လုံးဖြစ်တဲ့ကောင်တော့ကျွန်တော်အယောင်ချဲချင်တာနော်တိတိကျကျမဟုတ်ဘဲနဲ့ကုတ်8လုံးဖြစ်တိုင်းဖြစ်တဲ့အယောင်ချဲလို့ပြောချင်တာအဲ့ဒါကျွန်တော်ဘာလုပ်မလဲဆိုတော့ကဆက်လိုက်လိုက်မယ်
တကယ်တော့ကောင်းတာတော့ဗျာဒီကုတ်ရှစ်လုံးဆိုရင်ဘာ group ထဲမှာပါလို့ရေးထားပိုကောင်းတာပါနော်ဒါပေမဲ့ तू ကဒီလိုမျိုးကုတ်ရှစ်လုံးကိုပဲချဲချင်တာမလို့ကျွန်တော်ကုတ်ရှစ်လုံးရှိတဲ့ကောင်နဲ့အယောင်ချဲတာလေးကိုရေးပြချင်တာပါအရင်ဆုံးကိုကအယောင်ချဲစေချင်တဲ့ကွက်တွေအကုန်လုံးကို select လိုက်မယ်အတိုင်းလိုက်ရေးချဲချင်တယ်ဆိုတိုင်းလိုက်ရေး select လိုက်မယ် conditional format တွေက new ကိုပဲသုံးပါမယ်ဘာလို့ဆိုရင်ကိုယ်တိုင်ရေးမှာမလို့အဲ့ဒီမှာကျွန်တော် use a formula to determine with say format အဲ့ဒီမှာ select ကြရမှာကျွန်တော်အဲ့မှာကျွန်တော်စဉ်းစားရမယ် formula ဘာလို့ formula သုံးပါအောင်ဘယ်လို formula သုံးပါအောင်ဆိုတော့လားဒီ C column ကအကွက်တွေကရေးကြည့်လိုက်လို့အရေးအတွက်ဘယ်နှလုံးရှိရလဲဆိုရင်8လုံးရှိတယ်ဆိုရင်ကျွန်တော်ကဘာလုပ်မှာအယောင်ချင်မှာကျွန်တော်ကဘာနဲ့သုံးမှာလဲကျွန်တော်ကောက်နဲ့သုံးမယ် C sorry ဒီနားလေးဒီထဲကအကောင်လေးကဏ္ဍလေးကိုကြည့်မှာနော်ဒီထဲကကဏ္ဍလေးကိုရေးတွက်မှာဖြစ်တဲ့အတွက်ကျွန်တော်ကောက်ကိုသုံးလို့မရဘူး sorry ကျွန်တော်ပြောတာဟိုနည်းနည်းလွဲသွားတယ်နော်စီယိုရန်နေကောက်ပေါ့ကျွန်တော်ဘာနဲ့ရေးရမှာကျွန်တော်ကလန်နဲ့ရေးရမယ်အန်လီယန်လန်ဆိုတော့ကျွန်တော်စကလုံးရေးတွက်ကိုရေးတွက်တာနော်လမ်ဆိုပြီးတော့ခွင်းစားလိုက်မယ်ဘယ်ကောင်လို့လမ်လို့မှာဆိုရင်ဒီထက်ကဏ္ဍလေးကိုလမ်လို့မှာအဲ့ဒါမှာ C ကတော့အသေးဖြစ်တယ်7အသေးမဟုတ်7မြင့်8 9 10ဆိုတာလာမှာဖြစ်တဲ့အတွက်7ရဲ့ရှေ့ကဒေါ်လာဆိုင်လေးကိုဖြတ်လိုက်မယ် C ကိုတော့အသေးထားမယ်ခွင်းလင်းပေးလိုက်မယ်အဲ့တော့လမ်ဆိုတော့သူကရေလိုက်တဲ့အဆင့်မှရှိတယ်နော်အဲ့ဒါကရေလိုက်တာကဘာဖြစ်လို့လဲဆိုရင်ညီခဲ့ဆိုတော့ equal ဘာနဲ့ညီခဲ့လဲဆိုရင် number 8နဲ့ညီခဲ့အဲ့ဆိုတော့ကျွန်တော် C7 ရဲ့အကွက်ကိုရေလိုက်လို့အရေအတွက်က8နဲ့ကိုက်တယ်ဆိုရင်လို့ပြောလိုက်တာအဲ့ဆိုဘာဖြစ်ချင်လဲဆိုတော့ကျွန်တော် format မှာချက်ကြည့်အောင်ကျွန်တော်အရောင်လေးချက်လိုက်မယ်ဘာရောင်လေးချက်လိုက်မယ်ဆိုရင်ဒီခါကျွန်တော်အစိမ်းရောင်ဖြော့ဖြော့လေးချက်လိုက်sorry ဒီရောင်လေး make up ရောင်လေးချက်လိုက်မယ်တာပါလားနော်အဲ့ရောင်လေးအရောင်ဖြော့ဖြော့လေးရောင်လေးကိုတစ်ခုကိုချက်လိုက်မယ်လို့ပြောလိုက်မယ် okay လို့ပြောလိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ကုတ်ရှစ်လုံးရှိတဲ့ကောင်တွေသူကအယောင်ချင်သွားတယ်ကုတ်ရှစ်လုံးမဖြစ်တဲ့6လုံးနေ10လုံးနေတော့အယောင်ချင်မတော့ဒီကောင်တော့ကျွန်တော်တို့ကကုတ်ကိုတစ်လုံးဖြုတ်လိုက်မယ်9လုံးနဲ့ဆိုတော့သူမချဲတော့ဘူး10လုံးဆိုမှသာလင်ချင်မယ်နော်တကယ်လို့10လုံးချင်းနေနဲ့သူချင်မှာမဟုတ်တော့โอเคဒါကတော့ကျွန်တော်ကိုမေးထားတဲ့သူပါအဲ့တော့ကျွန်တော်ပြောချင်တာကတော့ formula တွေက conditional format ဒီမှာကျွန်တော်ကဘာတွေလဲဆို idea တွေစဉ်းစားရမှာနော်ကျွန်တော်ရေးမဲ့ idea တွေကအဲ့ formula တွေ com တွေ lamp တွေအဲ့ဒါတွေအကုန်လုံးကျွန်တော်တို့ကဒီ conditional နဲ့ပေါင်းဆက်ပြီးစဉ်းစားဖို့တဲ့ဘယ်ထက်တော့ဆိုရင် new တွေကလို့မှာ usage formula data မိုင်းဒီ query မှာကျွန်တော်တို့သုံးမဲ့ formula ဘယ်လိုလုပ်ချင်တာလဲဆိုတဲ့ formula ကိုဒီ formula query မှာကျွန်တော်ချရေးပါဒါဆိုရင်ကျွန်တော်တို့က conditional ကိုကျွန်တော်ကပို့ပြီးတော့သုံးလို့ရပါတယ်ဟုတ်ပြီနော်ဟုတ်ကဲ့ပါတခုတော့ရှိတာပေါ့နော် conditional အများကြီး conditional တွေရှောက်လုပ်နေရလဲတိတ်တော့မကောင်းဘူးဘာလို့ဆိုရင်သူက conditional format ကစက်ကိုပို့လေးစေပါတယ် conditional format တွေကပို့ပြီးတော့အလုပ်လုပ်ပါတယ်အဲ့တော့ exam မှာ conditional တွေအများများရင်နည်းနည်းဝတ်တက်ပါတယ်ဒါလေးတော့ကျွန်တော်သတိပေးချင်ပါတယ်ကိုယ့် exam data တိတ်မများလို့ conditional တစ်ခုနှစ်ခုပဲသုံးတာဆိုတော့ပြဿနာမရှိပါဘူးအများကြီးမထပ်စေပါနဲ့ဟုတ်လား conditional တွေသုံးတိုင်းလဲအရင်ကောင်းတာမဟုတ်ပါဘူးဟုတ်ကဲ့ပါဒါဆိုရင်တော့မိတ်ဆွေတို့အတွက်အသုံးဝင်ပဲထင်ပါတယ်ကျေးဇူးတင်ပါတယ်